အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေရှင်။ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးမှာကတော့မြန်မာစာတွက်ပြီးမိုးပြန်တောင်နေခေချမ်းဆက်လက်အခန်းဆက်ဖြစ်တဲ့အပိုင်း၃ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။သူတို့ဘာပြောလိုက်တာလဲပိုင်လေ။ရက်ဘောဆိုပါရီတော့။ငါကတော့ရက်တော့လို့ပဲကြားတယ်။ရက်ဘောလည်းမဟုတ်ဘူး။ရက်တော့လည်းမဟုတ်ပါဘူးကွ။ Yes ဘောလို့ပြောလိုက်တာ။ဟုတ်ကဲ့တထေးလို့အင်္ဂလိပ်လိုပြောလိုက်တာ။တော်တော်ကိုနားကြားကောင်းတဲ့ကောင်းနေဒါနဲ့မောင်လေးတို့နာမည်ကဘိုက်ကလေးပါဟဲလုံနဲ့နာမည်နဲ့ကလိုက်လိုက်တာချစ်စရာလေးဖေဖေသူကစောတင်မမမမရွှာဝအဲအဲလေးမမရွှာဝပြီးတော့လူပြိုကြီးပါခင်ဗျာလူပြိုစစ်လွန်လို့လူပြိုကြီးစောတင်မအောင်ဆိုတဲ့ဘွဲကိုလည်းရှာထားတယ်သူပေါ့ဗျာဟဲ့ဟဲ့ကမင်းနော်ဟိုသူသူကလည်းလူပြိုကြီးပဲမမပြောရမှာရှင်မတော်မတန်ဘူးအဲ့လိုလူပြောကြီးပါဟဲ့ကောင်မင်းနော်တွေးရတာဝမ်းသာပါတယ်ကွယ်မမကလည်းအပြိုကြီးပဲမျက်စွာဖရားကဲတော်မူပါဒါိုက်ပါမန်းသိငါမလိုက်ဘူးနော်အရင်ဆိုတို့ရတရက်ကိုတရားမသိကြတဲ့သစိမ့်နေပေါ့နော်ဟောအခုတော့တို့ရတခီးတည်းသွားတဲ့သူတွေဖြစ်သွားပြီလင်မယအဲလေမိတ်ဆွေရင်ချာတွေဖြစ်သွားပြီပေါ့နော်ဆောင်းလာပြီအဲ့ဒါကြောင့်မမကိုလည်းလေရွာဝက်အဲ့လေရွက်ဝါလို့မခေါ်နဲ့လူရင်းနေလို့မမကစ်လို့ပဲခေါ်နော်အော်ဟုတ်ကဲ့ပါသွားပါပြီသွားမဟေ့သွားကြမယ်ခီးစားထက်ကြမယ်ကျွန်ုပ်ကတော့တော်ရွန်ခီးဖြစ်တဲ့အတွက်စောင်းရံရှောင်းရံနေကိုအကျဉ်းချုံပြောပြလို့ခြေကျင်ခီးကိုစတင်ခဲ့ပါတော့တယ်ခီးချမ်းဆိုပေမဲ့ကားလန့်နဲ့နှီးသေးတယ်ဆိုတော့လူသွားလန့်ဖုံဖုံကလေးတွေတော့ရှိနေပါတယ်မပင်ပန်းဘူးလို့ပြောရမယ်မပင်ပန်းမှုဆိုပေမဲ့လေတောင်စင်းတောင်တက်တွေရှိရဆိုတော့မြို့သားတွေအတွက်ကတော့အမောဖောက်ခြင်းစရာပါပဲတော်လန်တောင်လန်အတွက်ရွေးချယ်ခေါ်လာခဲ့ရတယ်ဆိုတော့စိုးမြလူတွေအတွက်ကတော့ကြိုက်ချိုးတောင်တက်ရတလောက်လို့ပဲထင်မှာဖြစ်ပါတယ်တွတ်လေလာဟဲ့အဲ့လိုပါပဲကင်းထောက်လူငယ်ခြေချင်းတောင်တက်အဖွဲဝင်ဖြစ်တဲ့မိုးမခါလည်းအပြုံးမပြတ်သေးပါအပြုံးပြတ်လာတဲ့သူကတော့ကစ်ကစ်ပါအမလေးဒီတောင်တော့မောင်ထမ်းခေါ်မှာဖြစ်တော်မင်းနဲ့တူရဲမောလိုက်တာသူတို့ကြည့်ပြီးတော့အထိပ္ပယ်ပါပါပြောလိုက်တဲ့ကစ်ကစ်စကားကိုကြားတော့မိုးမခအနာရွှေဝဲလိုက်နေတဲ့လူပြိုကြီးနှစ်ယောက်ကတော့ဖင်ကိုဇက်တက်လိုက်တယ်လို့ပါပဲရွှေတုတ်ကနေရောက်သွားပါတော့တယ်ကန်းတယ်အဲ့လေကောင်းတယ်ကန်းတဲ့ဇက်မရှိအပျော်ခီးဆဆန်အေးစစ်စစ်တွန်းလာကြမယ်ဆိုတဲ့နေရာတော့ကျွန်ုပ်တို့ခက်မြမြန်ချီတက်လာခဲ့ကြတယ်ညချိန်အတွင်းရေနီးတဲ့စမ်းချောင်းလေးတစ်ခုနောက်မှရွေးချယ်ပြီးတော့စခန်းချလိုက်ကြတယ်ဒေါ်ရင်ခီးရှည်လာရတာနဲ့အမြဝင်းကျင်ကတော့ရှင်မြေတောတောင်တွေကတစားတစားပြောင်းလဲလာခဲ့ပါတယ်လူသူအရောက်ပေါင်းနေလာတဲ့ဆိုတော့လမ်းဆိုတာမရှိတော့တချို့နေရာတွေကတော့လမ်းထွင်ပြီးတော့သွားကြရတယ်ဒေါ်လန်းတောင်လန်းစစ်စစ်ဖြစ်တယ်ဆိုတော့စိုးမြတော်ကယောက်ျားကြီးပဲပဲလဲရှာထွက်လာပါပြီခဏနားရအောင်ခဏနားကောင်းမင်းနဲ့တူရနော်ဘော့စ်မင်းတို့ကလဲတဲပြော့တာကိုမောမခလို့မင်းကလေးအတွက်ကတော့ဘလောက်ထိမောမလဲဆိုတာတော့ဖော်ပြနိုင်ဖို့ရန်အတွက်စွမ်းမှာမဟုတ်ပါဘူးညီမလေးမရှောက်နိုင်တော့ဘူးဆိုရင်ပြောတော့ဥပိုက်ကြောပိုးပေးသွားမယ်အမနာနဲ့တိလားဟိုကြောပိုးတာမခံချင်ဘူးဆိုရင်လေဥဆုံးချီတော့ပြင်မယ်နော်ကောင်းတယ်ကောင်းတယ်ဒီစင်စင်တိတ်ပြီးတော့ကောင်းတယ်ကစ်ကစ်ကလည်းဆက်ပြီးတော့မရှောက်နိုင်တော့ဘူးအဲ့တော့တယောက်ကခက်ခါကြောပိုးတယောက်ကကစ်ကစ်ကိုချီနော်နော်လို့ဒင်းရောက်လာပြန်ပြီငါနော်လူပြိုကြီးနှစ်ယောက်ကတော့တိုင်ပဲမထားပဲနဲ့အရှိကိုရောက်သွားကြပြန်ပါလေမုံးပင်တဲ့တော့မှာဆိုတော့စမ်းပေါက်လေးတစ်ခုအနားနေလေစားစားဖို့ခဏရှင်းနာလိုက်ကြပါလေစိုးမြရဲ့တပည့်တွေကမိဖို့သူကဖိုးရင်းရေခတ်သူကခက်နေမနှက်စာအတွက်ပြင်ဆင်ကြတယ်ထုံးစံတိုင်းမှာပဲစေတပူပါမုံနဲ့ကော်ဖီတစ်ခွက်ဂရင်းမတွေ့ဘူးဆိုပေမဲ့ဝမ်းပြေဖို့အတွက်ကတော့မှီဝဲကြရပါအောင်မယ်ဥတုပီရင်ဒါရေကြီးစားနေရတာစိတ်ပြက်လာပြီတော်ရဲလျှောက်တော့တောကောင်သားလေးပါလေစားချင်နေဗျာဖြစ်ပါတယ်နေလဲစာခီးဆက်ကြတယ်ဆိုရင်ညအတွက်တွေ့တဲ့တောင်းကောင်တွေပြစ်ကြတာပေါ့โอเคโอเคဟဲ့ကိကိရေကြည့်ပါအောင်ကြည့်ပါအောင်လှလိုက်တဲ့တစ်ခွားတွေနော်ကကလိုချင်လိုက်တာကိကိရေမိုးမခစကားမဆုံးလိုက်ပါအောင်စောကြီးရဂရောင်းကိုမြောင်းနေအောင်ကြိုက်ပြီးတော့တက်ပင်ပေါ်ပြေးတက်သွားတယ်အချစ်အတွက်ဒါပေမဲ့စောကြီးခင်ဗျာတက်ပင်စီအောင်မရောက်လိုက်ပါအောင်မတိမတာနဲ့ခြေထိုးခံလိုက်တဲ့ဘိုက်ကလေးကြောင့်ဝမ်းရောင်းမောင်းလဲကြသွားတယ်အမလေးဗျာစောကြီးလဲရမထနိုင်သေးခင်တော့ဘိုက်ကလေးကမြောက်တကောင်လာတက်ပင်ပေါ်ရောက်သွားပါတယ်အချစ်တော်မောင်ရဲလဲကြနေတော့
ရှင်းနာနေရပါတယ်အရာထက်သူ့အကြံဘိုက်ကလေးဥတော်တော့ပို့ပြီးတော့ရှင်းနာတယ်ရှုံမဲ့ရှုံမဲ့ဖြစ်နေတဲ့စောကြီးတော့ဟဲမောင်လေးစောတိတ်နာတော့လာရင်လာလာလာမမထူပေးမယ်ဟာအာပင်နှစ်သိမ့်တဲ့သူရောက်လာလို့လားမသိဘူးသူ့ရဲ့ဝေဒနာလည်းအမြင်ပြောက်သွားပါတော့တယ်အာနာဘူးနာဘူးဖဲဖဲဖဲရှာရရတယ်ကောင်းသားပါပြီကောင်းသားပါပြီမစားလိုက်ပါဘူးတိခွာတခိုင်နဲ့ဘိုက်ကလေးပြန်ရောက်လာတယ်အောင်ပွဲရစစ်သူကြီးတယောက်လို့ခေါင်းမော့ရှင်ကော့နေတဲ့ဘိုက်ကလေးကိုတော့စောကြီးကမျက်စောင်းတစ်ချက်ခဲလို့မဆုံးတော့ပါဘူးဟဲဒါတိတ်ကိုရှာတဲ့တိခွာပဲတခါလုံးရွှေလို့ခေါ်ရယ်နော်ကျေးဇူးတင်လိုက်တာဥပရဲ့တင်းစရာလားတင်းစရာလားဟာလူအကြံခွေးဥသွားတယ်ကွာဟာမော်ဆိုးဆိုတော့တော်ရဲတောင်နဲ့အဲ့ဒီလိုတိခွာမျိုးတွေတွေ့ဖို့မြင်ဖို့လာပါတယ်ဒါပေမဲ့နားမလဲတလို့ဆိုတော့အဖိုးထိုင်မှန်းမသိနိုင်ခဲ့ပါဘူးမိုးမခပြောပြတော့မှမိုးလုံးမိုင်းမိုးလုံးပြာယတနာရွှေခတ်မာလာငွေပန်းတက်ရှည်ညိုစားကလေးပန်းဆောင်ကြာဖျောင်းပန်းအဖြူပြောင်းသုံးပလမိုးကရော့ပန်းဆလဲတော်တခါလုံးမွေးစရဲစရဲအဖိုးတန်ရှားပါတဲ့တိခွာပန်းမျိုးစုံကိုတော့ရုံးမထဲမှာပေါက်ရောက်နေကြတယ်ဆိုတာဘ ഹു တုတသိလိုက်ရတယ်ကျွန်တော်မခေါ်တတ်တဲ့ဘိုးလိုနာမည်နဲ့တိခွာပန်းတွေကလည်းကဘာမမြမနိုင်ငံမှာဝက်ရှိတဲ့တိခွာတွေအကြောင်းကိုလည်းသိလိုက်ရတယ်ကိုယ်နိုင်ငံတိခွာတွေအတွက်ဂုဏ်ယူမဆုံးဖြစ်ရပါတယ်မိုးမခတယောက်ကတော့ဗစက်ကရှမ်းပြရင်နဲ့ဟိုဘယ်လက်ညိုထိုးဒီပင်လက်ကိုပြနဲ့တွေ့သမျှတစ်ခွခူးနေတော့တယ်။တူမရေဒီတစ်ခရေသာကောင်းအောင်ခူးနေမယ်ဆိုရင်တော့ဒီမှာလည်းလာချီသွားမယ်။အပြန်ကြတော့မှစိတ်ဆိုင်ခူးဟုတ်ပြီလား။ဟုတ်ပါရဲ့ခခကတော့တစ်ခွမျက်နှာနဲ့အားလုံးမိတ်သွားတော့တာ။နေ့လယ်စာစားခိတ္တအနာရှိပြန်နောက်တော့ခီးဆက်လာခဲ့ကြပါတယ်။ဒီနေရာမှာတော့တောဝက်အုတ်တုတ်ကိုတွေ့ရတယ်။တောဝက်ဆိုတဲ့မျိုးကအနက်ခံကောင်းသလိုနားလည်းပန်းလာပါတယ်။လျောက်တာမဟုတ်ဘူးဆိုရင်တော့အခုလိုနီနီနာနာတွေးခွင်ရှာဖို့မလွယ်ပါဘူးအတန်နေစားနေရတယ်အနက်နေလဲရတယ်ပြပြဘလို့လောက်ရမလဲလို့ကျွန်တော်တောင်မဆုံးဖြတ်ရသေးခင်မှာစိုးမရကလွယ်ထားတဲ့တနက်ကြီးကိုကပြကတိဖြုတ်လိုက်ပါတယ်စားရတရားပေါ့ကွာဝောက်ထရနေဝက်ခပတ်ကြားကြီးကိုချင်းရွယ်ပြတ်လိုက်ပါတယ်ပထမတစ်ချက်6ကနေကြီးမထွက်ဘူးအတော့နောက်တစ်ချက်ထပ်ပြတ်တယ်ကြီးရမထွက်ပြန်ဘူးစိုးမရချွေးပြန်လာပါတယ်ကျွန်တော်ကလည်းမျက်လုံးပြူးပါပြီအဲ့ဒီတော့လက်ဆွဲတော့နှလုံးပြို့အလျင်အမြန်ဖြုတ်လိုက်တယ်။ဘာဖြစ်တာလဲ။တခြားဝက်ပြို့တကောင်ကိုအမြန်ပြစ်ချလိုက်ပါတယ်။ဒိုင်းကနေကျေလောင်လာတဲ့တနက်တန်ကတော့နာကျင်စွာအော်ခင်းလိုက်တဲ့ဝက်ရဲ့အော်တဲ့နဲ့အတူတူတောလုံးကိုလွှမ်းမိုးသွားပါတော့တယ်။အဲ့ဒီခါမှာတော့ရန်ဆောင်မပြနေတဲ့ဝက်ခပတ်ကြီးကအဖော်ရင်နဲ့အတူတူဂိုင်းတော်ရဲကိုပြေးဝင်ပြောက်ကွယ်သွားပါတယ်။အဲ့ဒီခါကျမှကျွန်ုပ်လည်းတက်ပြင်းချမယ်။မောင်ဆိုးမရရင်နောက်နောက်တောင်းကောင်ပြစ်မယ်ဆိုရင်ကျုပ်ကိုလည်းပြောပါအောင်ဗျာ။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတော့မောင်ကတနက်တာပြစ်တတ်တာလေ။တန်းကောင်ရဲ့တဘာဝကိုမသိဘူး။အခုတော့ကျွန်ုပ်ပါလို့ပေါ့။မောင်တက်ကနေလှုပ်သွားရလို့မှတ်ပါ။ဘယ်လိုဖြစ်တာတော့ဗျာ။တောဝန်ဆိုတာအင်မတန်ရှန်လိုရယ်။အင်မတန်မှမန်ကြီးရဲ့ကောင်လေ။မရင်ချဲလင်းအင်းတဘောကွင်း။မျက်နှာလဲလျှက်စင်းလက်တယ်လို့ပဲ။တိတ်ကိုမျက်နဲ့အကောင်လေ။သူတို့ကြီးထိသွားတဲ့အတိုင်းကြီးလာရအတိုင်းတရှိန်ထိုးပြေးပတ်တယ်လို့ဦးပွင့်နဲ့မဟုတ်စိုးရင်မနေအောင်တော့တောပြန်ကြားတော့မှအခက်မသိရင်တောဝက်လက်ချက်နဲ့အတက်ကထွက်ရောက်ပေါ်လာရှိဖို့ရယ်မဟုတ်စိုးမဟုတ်ဘူးဆိုပေမဲ့တနက်ပြစ်တရာဝါဒနာပါလို့တောကောင်ရဲ့တဘာဝကိုတော့လိမ့်လာထားပါရဲ့ဗျဦးတက်ပြီပြောတဲ့တောဝက်ရဲ့တဘာဝကိုကျွန်တော်သိပြီသားအဲ့ဒါကြောင့်မမကြီးနာအောင်လို့လက်ပြန်ကိုအပိုင်တီးပြလိုက်တာလေဇဇဝါတော့ကြီးမထွက်အခုမှကြီးထွက်တဲ့သူ့ရဲ့တနက်ကိုနားမလဲစွာနဲ့ကြည့်ဒါဘလို့ဖြစ်တာလဲဦးတက်ပြီဘာဖြစ်လို့လဲဆိုတော့မောင်ပြက်လိုက်တဲ့တောဘကခပတ်ကြာကြီးဖြစ်လို့ပေါ့ဗျာခပတ်ကြာကြီးဟုတ်လားဟုတ်တယ်ကြောက်ကြဘူးတဲ့ဘ ഹു တုတအရာဆိုရင်ခပတ်ကြာကြီးကိုပြင်ရင်ကြီးမထွက်ဘူးထွက်တယ်ဆိုရင်လည်းလွဲတယ်လို့ပြောမှုရဲကွာထူးဆန်းလာရင်လားအောင်းဆောင်ပဲနော်ဒါဖြင့်ဝက်ရဲ့ဘဲစိတ်ပိုင်းကစွမ်းလာလေဗျာဥတုပိအဆွဲပေါ့ကွာအဆွဲလေသူ့ရဲ့အဆွဲကြီးမထွက်ကြီးလွဲတဲ့ဝက်မှန်ဆွဲတို့ဝက်ဆွဲခွင်းပိတ်တို့ဆိုတာလေကြောက်လို့မသိဘူးဟုတ်ကဲ့ကိုရဲမကြုံဘူးဆိုမဲ့ကြောက်ရကြောက်ဖို့ပါတယ်ဒါပေမဲ့ကျွန်တော်ဘဝမကြတာလေတခုမေးစမ်းပါရစေဟောမေးပါမေးပါဒီလိုသားဖြင့်ခပတ်ကြာနဲ့တွေ့ပြီဆိုရင်မုံစောကတနက်ကြီးပါရက်နဲ့ပြည့်ယုံမရှိတော့ဘောဟုတ်လားဦးတပီအဲ့ဒီခပတ်ကြာကိုပြတ်လို့ရရင်မရှိတော့ဘူးလားရှိပါတယ်မုံစောထိုင်မှာစိုးအိုးကိုပိတ်ပြီးတော့ထိုင်နေနေနဲ့ပြတ်လို့ရတယ်လို့ကြားမှုတယ်အဲ့ဒါဆိုစစောက
ခပတ်ကြာယုတ်ဒီပုံစံနဲ့ဥတုပင်ဘာလို့မပြတ်တာလဲ။ကျောက်ကကြောက်ရဲလို့ပြောတာပါ။လက်တွေပြစ်ဖို့ရဲလို့မပြောပါဘူး။တကယ်လို့ပြစ်စီလို့ကြီးမထွက်ဘူးဆိုရင်ဘယ်နဲ့လုံးလဲ။ကြီးထွက်တယ်ပဲထား။ဇက်ကောင်ကမထီဦးဆိုရင်ရော။သေပြီဆရာကြီး။သေပြီပေါ့။အရင်နည်းမှမမှစမ်းဖို့အတွက်ကြတော့အသက်တချောင်းမောင်ရဲ့။ဟုတ်တာပဲ။ပြီးတော့ကျွန်ုပ်ရဲ့လောက်ကမောင်နှုတ်ကိုလမ်းပြရုံတင်မဟုတ်ဘူးလေ။အသက်အန္တရာယ်မရှိအောင်လဲတောင်းဝန်ယူထားရသေးတယ်။အရာကြောင့်မသေးချနိုင်တဲ့နေကိုရှောင်ရမယ်။သေချာတဲ့ချားကောင်ပြက်ပြီးတော့အဲ့ဒီကောင်ကြီးလန့်ပြောင်းလှုပ်လိုက်တာပါ။အဲ့ဒီလိုကိုအဲ့ဒီကနေမှစိုးမရကသူ့ရဲ့စကားအမှအတွက်ဝင်ချရင်းနဲ့ကျေးဇူးတင်စကားအထက်ထက်ပြောပါတော့တယ်။ရှက်ရှက်ကတွတ်ပြီးရှက်ရှက်ကတွတ်ပြီး။ကျောက်တို့စကားပြီးဘိုက်ကလေးကတော့တော်ဝတ်အသေးကိုခုတ်ချက်ပိုင်းချက်ဖြတ်ပြီးပြီးဆိုတော့ကျွန်တော်တို့ခီးဆက်လာခဲ့ကြပါတယ်။စစ်တပ်ဘူရီနဲ့သာနှစ်ပါးသွားနေရတယ်ဆိုတော့ခြောက်နေပြီဖြစ်တဲ့ရှာရီကတော်တာဆူဆူနဲ့ရှာရဲမျက်စီရဲ့ညဆောင်အတွင်းရဲ့တတွေအကျဉ်းချင်းမျိုးချမရကိုတော့မငင်းလို့တော့ပါဘူးဟင်းစာရလာတယ်ဆိုတော့ညဆောင်ထမင်းချက်ကြတယ်အစီမပါတဲ့တော်တာဟင်းနဲ့စားလိုက်ရတော့ဘိုက်ကိုခွေးနဲ့မတက်ပါပဲစိုးမရတော့ကထမင်းမစားသေးပဲနဲ့ဝက်တောင်တဆို့ထုံမိကင်ပြီးတော့မိပုံပွဲလှုပ်ကြတယ်တချင်းနဲ့ဆိုပြီးတော့မြူးကြတယ်ထမင်းစားတော့ပြန်နောက်တော့ကျောက်ကအဖန်ရဲ့တပူးယူပြီးတော့စိန်ကျနေတော့စောကြီးကဘိုက်ကလေးအနားရောက်လာတယ်ဆက်တော့ဟိုတာဗင်းနီယာကြောင့်လေးဆက်ပြောပါအောင်ဗျဟုတ်တာဟုတ်တာအားနေအောင်ပဲလေမနွားစိန်ပြားကြီးဆွဲစားမှုကတော့အံ့ဩဖွယ်ပါပဲတော်ရက်တောင်နဲ့ရောက်တာတော့မှနားထောင်မှုအာတီတာရှိနေကြတယ်ဟေးအေးအေးပြောတာပေါ့ကွာဒါနဲ့ကျွန်တော်ပြောတာဘယ်နားရောက်သွားပါလဲဟိုတာဗင်းနီယာရဟန်းတွေကိုရှိုက်နေပြီးတော့စိန်ပြားရောခိုးယူပြီးထွက်ပြေးသွားတယ်လေအဲ့ဒီနေရာရောက်ပြီဩအေးအေးဟုတ်ပြီဒါဗင်းနီယာစိန်ပြားရုတ်ခိုးပြီးတော့သူ့နိုင်ငံပြန်သက်ကိုပြန်သွားတာပေါ့ကွာ။ဘသူကဘယ်လိုပြန်သွားတာလဲဗျာ။ကျွန်တော်တို့ကလည်းပြောပါအောင်။ရေရွှေတကိုးနဲ့အာသက်စာပြုတ်လာပြီဖြစ်တဲ့စိုးပြားရောက်လာပြီးတော့မေးလိုက်ပါလေ။ဩမနေ့တော့ကမနေ့ကဘယင်ရဲ့စိန်ပြားအကြောင်းပြောနေကြတာ။ဩဟုတ်လား။အဲ့ဒီချိန်မှာမောမခါနဲ့ကစ်ကစ်လည်းရောက်လာတယ်။ဟုတ်ဟုတ်စိန်ဆိုတဲ့နာမည်နဲ့ကဘာကျော်တဲ့စိန်အကြောင်းပြောရလားပပတော့။ဟုတ်တယ်ကွ။ဟဲအတော်ပဲ။အဲ့ဒီစိန်ရဲ့အကြောင်းဟိုတစုံဒီတစားတော့ဖတ်ဖို့ရယ်ပြပြဆုံဆုံလေးသိချင်ရတဲ့အတော်ပဲဘဝတော့ပြောပြတာသမီးလည်းနားထောင်မယ်ဟဲ့ကကလည်းနားထောင်မယ်တဲ့ဟီကကရအိတ်ချင်သွားရတော့နော်ကကနားထောင်လာအောင်မယ်ဟဲ့မအိတ်ပါဘူးတော်ရက်တောင်နဲ့တီဗီမရှိကက်ဆက်လည်းမရှိနဲ့ပြင်းနေရအောင်အခုဆိုအတော်ပဲလေပြီးတော့လေဒီကမောင်လေးမြောက်လည်းရှိရဲဆိုတော့လူကအများကြီးရယ်ပြောကြရင်အဲ့တော့ကကလည်းနားထောင်အောင်မယ်လေဟာဟာသူလည်းနားထောင်ပါတဲ့အဲဦးကြီးပြောရင်လေဟိုကွက်စိတ်ဆရာရပြောတယ်လို့ပြောပါလားဒါဆိုပို့ပြီးတော့နားထောင်လို့ကောင်းပါဘို့နော်ဒါတော့တီးခံမှာမမကိရဲ့အဲ့ဒီပညာမတက်လို့ကွက်စိတ်ဆရာလည်းမလုပ်ပါရစေနဲ့ရိုးရိုးပုံပြင်ပြောသမားပဲလုပ်ပါရစေဟဟုတ်ပြီပြောဦးတက်ပြီးတော့ပြည့်တက်တွေထက်ပြီးတော့တိုးလာပြီကျွန်တော်ကတော့အဲ့ဒီအကြောင်းတွေကိုယုံလည်းမယုံစိတ်လည်းမဝင်စားဘူးသွားပြီးတော့အိတ်တော်မယ်ပြော good night good night စိုးမြတ်ကတော့ရန်တားရန်တားနဲ့သူ့ရဲ့တဲထဲကိုပြန်ပြီးတော့ဝင်သွားပါတယ်။ကျွန်ုပ်ကတော့မိဘုံနဲ့ကိုထင်းစားတဲ့ချို့ပြတ်ထည့်ရဲနေ။နေတံပြိုးပြီးတော့လေချောင်းကိုရှမ်းလိုက်ပါတယ်။နားထောင်တဲ့သူအစ်စ်တိုးလာတဲ့ဆိုတော့ကျွန်ုပ်ကဗကငါမနုဟာစိန်ပြားကြီးကိုတာဗင်းနီယာခိုးယူသွားပုံကိုအချင်းချင်းပြောပြရပြန်တယ်။ဒါနဲ့ပြင်သစ်ကိုပြန်ရောက်တော့တာဗင်းနီယာကသူကအိန္ဒိယယူလာခဲ့တဲ့ကြောက်မဲ့သားတွေအပြင်ဗကငါမနုဟာစိန်ပြားကြီးကိုလည်းအဲ့ဒီအချိန်တုန်းကနန်းစံနေရပြန်သက်ပြရလူဝီဆက်လီကိုဆက်တာခဲ့တာ။ဒါကြောင့်လေလူဝီဆက်လီကတာဗင်းနီယာကိုမုံမျိုးမနှွယ်ပြတ်သတ်မှတ်ပြီးတော့မြောက်စာခဲ့တယ်လို့ပြောတယ်ကွာ။ဟဲ့ပဲနဲ့မနှွားစိန်ပြားရုတ်ခိုးသွားတဲ့လူကစိန်စာမထိပဲနဲ့ဘယင်ရတော့သူကောင်းပြူတာခံရတယ်လားဗျ။နေောက်လေကျွန်ုပ်စကားမဆုံးသေးဘူးလေ။သူ့တိတ်တီတချို့တင်ပြခဲ့တဲ့တကယ်ဖြစ်ပျက်တရားအဲ့လိုမဟုတ်ဘူး။ဟမ်ဟုတ်လား။ဘလို့တဲ့လေတာဗင်းနီယာစိန်ပြားကြီးကိုခိုးယူပြီးတော့ပြင်းတဲ့မှာပြန်ရဖို့စူးစမ်းတယ်။တမန်ဝဲတဲ့သူမရှိတော့ဗတိန်ဆိုင်တယောက်စီမှာတဆင့်ယောက်ျားကိုစူးပန်းခဲ့တာ။ရောင်းရရင်ကော်မရှင်ကောင်းကောင်းပေးပါမယ်။မင်းစိန်ကပထမတန်းစားစိန်ပဲ။တမန်စိန်မှာအနာပါတော့ဈေးကောင်းတော့ရမှာမဟုတ်ဘူး။အဲ့ဒါဆိုဘယ်နဲ့လောက်ရမလဲ။ဘယ်နဲ့လောက်ရမလဲ။အနာပါတဲ့ပိုင်ကိုဖဲထုတ်ပြီးတော့ပြန်သွေးပြင်ရင်တော့ဈေးကောင်းရမှာပေါ့။ Okay, very good, very good idea.အဲ့တော့နေပဲတာဗင်းနီယာစိန်ပြားကိုဗရိန်စီယာကိုအပ်ပြီးတော့အိမ်နှစ်ယောက်တစ်ခေါက်အသွားလမ်းမှာကြားကတ်ခံရပြီးတော့သေးပါရော
မေးရောက်ကြိုက်တော့တာပဲပြောအဲ့ဒါဆိုစိမ့်စာတက်တယ်လို့ပြောရမှာပေါ့နော်စိမ့်စာတက်တာမတက်တာတော့မပြောတဖို့အသက်ပေးပါတင်ရတဲ့ကိစ္စတွေကတော့ဇက်တိုက်ဆိုတော့ဖြစ်သွားတာပြောမအောင်အာမေးနီးယားရဲ့အဖြစ်ဆိုမသိရှာတဲ့ဗထင်ရဲ့ဆရာကြီးကစိမ့်ပြားရုပ်တွေးပြီးတော့မှဒါဗင်းနီးယားပြန်လောင်စောင့်နေတာကော်မရှင်ကောင်းကောင်းရှာမှာမဆက်ကိုတွားလိုက်အောင်မဟိဟိဒါဗင်းနီးယားကလည်းမျောလိုက်ရှာတာကွာလာပြီဟဲ့လာပြီတကားခေါက်တန်ကြတော့ဖရိတ်ဆရာကြီးအပြေးလွန်တကားတဖွက်နေမျောနေတဲ့သူမဟုတ်ဘူးအာတပည့်ရေးပါလားဘောချုပ်လာပြီဘာကိစ္စလဲပေါ်လာတဲ့လူကတော့တေမင်းရဲ့စေတမန်ဖြစ်နေတာကိုတော့ဗရင်ဆရာကြီးနောက်ကျမှသိလိုက်ရတယ်ဒီကိစ္စပဲဆရာကြီးရေတပည့်ဖြစ်သူကတော့ဗရင်ဆရာကြီးကိုတက်လို့စိန်ပြားကြီးကိုယူပြီးတော့ထွက်ပြေးသွားပါတော့တယ်တထေးဖြစ်ပြီကွာတထေးဖြစ်ပြီလောပစောတက်လို့ကို့ဆရာကိုတော့မှပြန်တက်လို့စိန်ပြားကြီးကိုယူပြီးပြေးသွားတဲ့သူ့တပည့်မရဲ့ဆက်သိန်းခန်းကလည်းမလှပါဘူးဟမ်ဘာလို့ကြတာလဲလန်ခုလမားပဲလူစိုးတွေကရရဆက်ဆက်တက်ဖြတ်တာကိုခံရတယ်။မိုက်ဆက်သိမ်းသွားရှာတာပေါ့။ကြောက်ရရင်တော့စကားကောင်းနေတဲ့အချိန်မှာတော့တတော်လုံးတိတ်ငနေပေါ်ထွက်လာတဲ့အတန်တွေကြောင့်အိယာဝန်သွားပြီးဖြစ်တဲ့စိုးမရတော့လူစိုးပင်ပြွတ်တူပြက်တဲ့နိုးလာကြတယ်။ဘာတနေလဲဥတုပင်ကြောက်အားပို့ပြီးတော့တကောလုံးတုံနေရှာတဲ့ကစ်ကစ်ကတော့လူပြိုကြီးနှစ်ယောက်ကြားဆွေငနေရောက်လာတဲ့ဆိုတော့ဒင်းတို့နှစ်ယောက်ထိုင်ရမလို့ထားရမလို့တွေဖြစ်ကုန်ကြတယ်။ကစ်ကစ်ကြောက်တယ်ကကကြောက်တယ်ဟဲ့ဟဲ့အမလေးတောစင်ရအုပ်ရအတက်မှာဒါမဲ့မစိုးရင်မနဲ့ကျွန်ုပ်တို့နဲ့လှမ်းပါတယ်တေးစားလို့လားဗျာပြောပြရဲဆိုပေမဲ့တောအတွေ့အကြုံမရှိတဲ့သူတွေဆိုတော့အကြောက်မပြေနိုင်ကြပါဘူးမောင်းလေမောင်းလေရှောင်မပြေနဲ့အဲ့လေကကကြောက်တယ်ကျွန်ုပ်ကတော့အသင်ခုတ်ယူလာတဲ့ဝဆိုင်ပိုင်းတွေကိုမိဘုံတွေကိုပြစ်ထည့်ရပါတော့တယ်မိရဲ့ပူရှင်ကြောင့်ဝဆိုင်ပိုင်းတွေပောက်ကွဲတဲ့အတန်ကတော့တောတုံးလုံးကိုတော့တတိုင်းတိုင်းနဲ့စုညံသွားတယ်။ကဲ။ဇင်ရိုက်နေရတော့ဒီဘက်ကိုလာပါဆိုတော့မလာတော့။ဒီကပောက်ခွေတဲ့အတန်တွေကြတော့လန့်ပြေကုန်ကြပြီ။စိတ်ချလက်ချအိတ်ချဟုတ်ပြီလား။အဲဟုတ်။ကဲပါ။သူတို့ပေါ်ပြီးတော့စိတ်ချသွားလို့ဒီညကင်းတောင်ဝင်ချမယ်။မင်းတို့နှစ်ယောက်တည်းကဘယ်သူစောင့်မလဲပိုက်လေ။ကျွန်တော်စောင့်မယ်။ကျွန်တော်စောင့်မယ်။ဟမ်ကျွန်တော်စောင့်မယ်။ကင်းတောင်ဝင်ဆိုရင်တော့အမြဲတမ်းအင်တင်တင်လှုပ်ကြတဲ့လူပြိုးစင်းနှစ်ယောက်ကတော့အခုတော့သူတို့ရဲ့လက်မောင်းကိုမလွတ်တမ်းချိတ်ဆွဲထားတဲ့ကစ်ကစ်လက်ကနဲ့လွတ်မြောက်ခွင့်ရမယ့်အခွင့်အရေးကိုရှာကြံပြီးတော့ကင်းတောင်ဝင်းကိုအလူရဲ့လွတ်ယူနေကြပါတယ်။ဒင်းတို့ရောက်ကိုကြည့်ပြီးတော့ကျွန်ုပ်ပြုံးမိပါတယ်။ပြရနဲ့အိတ်ရောင်ဝင်လာခဲ့ကြပါတယ်။မနက်အစာပြေစားပြရနဲ့ခရီးဆက်လာခဲ့ကြပါတယ်။တော်တော်နဲ့တတန်နဲ့လာပြီးဖြစ်တော့လမ်းမှာတော့တွားလာကြတဲ့သူတို့ရပင်ပန်းကြသလိုခီးရလည်းမတွင်ပါဘူး။ဒီကြားထဲပို့ပြီးတော့ဖင်နေတာကစ်ကစ်အမလေးမောလိုက်တာမောင်လေးတို့ရဲ့မမကိုလည်းကူကြပါဦး။သူရဲ့အလို့တိုင်းတော်အရိခီကိုသွားမယ်ဆိုရင်တော့ဒီနေ့ပေါက်တောင်မှရောက်မယ်မထင်ပါဘူး။သူများမသွားနိုင်တော့ဘူး။မောတယ်မောတယ်။နားမယ်။အခက်ခဲကြမဟုတ်။သူမကြောင့်မလို့အပင်းနဲ့ရက်ရှည်ကြလာရတဲ့ဆိုတော့အပူဆောင်ပါလာခဲ့တဲ့ရိတ်ခါတဲ့အတွက်စိတ်ပူစရာတော့ဖြစ်လာခဲ့ပါလေ။ငါ့မှာလည်းတဲကြ။ဟဲ့ကဲ့ကဲ့။နေအဲ့ဒီလိုသာနားနားနေမယ်ဆိုရင်ဒီခီကဘယ်တော့ရောက်မှာလဲ။အိုး။သူများမမတက်နိုင်တော့တာ။အေးအဲ့လိုအရေးတွေကိုမြင်လို့နေ့ကိုမလိုက်ခဲနဲ့လို့ငါမပြောဘူးလား။အိုး၊သူများလည်းလိုက်ချင်လို့ခက်ခါကိုစိတ်မချလို့လိုက်လာရတာသိရင်လား။ဟင်။ပင်ပန်းပြီးတော့စိတ်တူနေတဲ့စိုးမရောက်တော့ကိကကလည်းခုံးတုံမခံပြန်ပြောပါလေ။ပေါက်ဆက်ပေါက်ဆက်နဲ့ချီတက်သွားတယ်။သွားမယ်သွားမယ်။မနာဘူးဟမ်။ကောင်းတယ်အဲ့ဒါမှခီးတွင်တော့ပါ။ခရီးကျန်းလာပြီဆိုတော့လူရရလည်းပင်ပန်းလာကြပါလေ။စိုးမရလူရရသူတို့စရိုက်တွေအတိုင်းပါဇက်ကရုပ်တာအနတ္တာတွေထွက်လာခဲ့ကြတယ်။ဘယ်မှလိုက်တာကွာ။ဟုတ်ပါ။အဲ့ရပြင်တောဝင်စာတော်ကကျွန်ုပ်တတိပေးထားတဲ့စောင်းရံရှောင်းရံတွေကိုပဲလစ်လို့ရှုလာခဲ့ကြတယ်။ဟာ။အခုမှပဲပေါ့သွားတော့တယ်ကွာ။မြို့မှာတော့မြို့စီတောမှာတော့တောစီဆိုတာကိုကျွန်ုပ်တတိအထက်ထပ်ပေးတယ်။ဘယ်တော့ပင်ပန်းကြတာပေါ့ကွယ်။ဒါပေမဲ့တောစီကန်းအရာဆိုရင်တော့မဖွဲမရပြောရတယ်။မတ်တက်အပေါ့သားတွေရှောင်ကြင်ရမယ်။တော်ကြည့်ရဲဆိုရင်နှက်လဲစီရယ်မယုံမှုဆိုရင်တော့မလေးမစားတော့မလောက်တင်ဘူးစိုးမရမာထားလို့သာကျွန်ုပ်စကားအထွတ်မတက်ကြတာဖြစ်ပါတယ်ဒါပေမဲ့ကယုံမဆိုင်ကြတော့ကျွန်ုပ်ကတော့သိပါတယ်ကျွန်ုပ်ကိုပြည်တီတီနဲ့နောက်တောက်တောက်မကြားတကြားပြောသွားကြတာရာတက်သေးခံနေတယ်ဟဲ့ကောင်နေနှက်ကြည့်ရဲဆိုတော့မူလီကြီးကသေးတာမှမဟုတ်တာကွာဘာမှဖြစ်ဘူးဆိုရင်တော့မဖြစ်ဒါပေမဲ့ဖြစ်တယ်ဆိုရင်တော့ကျွန်ုပ်လည်းတာဝန်မကင်းနဲ့ဆိုတော့မဖြစ်တဲ့နာမဖြစ်အောင်တော့စိုးမရကိုထက်ပြီးတော့တတိပေးပေမဲ့လေသူကိုယ်ရင်က
လက်လော့စပယ်ကောင်းနေတာဆိုတော့တပြင်းချယုံကလွယ်လို့ကျွန်တော်လည်းမတက်နိုင်တော့ပါဘူး။နေလဲစားစားပြီးခဏနားကြတော့ခရီးဆက်လာခဲ့ကြပြန်ပါလေ။ခခဘာဖြစ်တာလဲ။အဲ့ဒါဘာလဲ။ရေတောကခမမတ်ပေါ်ထွက်လာတဲ့ဒူးဆက်နဲ့အတန်းတွေကြောင့်သူတို့အထိတ်တလန့်ဖြစ်သွားကြတယ်။တုံကနေရက်သွားကြတယ်။အဲ့ဒါဘာတနေလဲဥတုပြီ။တော်အော်နဲ့ထွက်ပေါ်လာတဲ့အတန်းတွေပါပဲ။အတွေ့အကြုံရအဲ့ဒီအတန်းကဘာတန်းလဲဆိုတာကျွန်တော်ခမန်းကြည့်မိတယ်။သိစင်သွားကြည့်ကြပါကွယ်ဘ ਹੁ တုတရတာပေါ့ကျွန်ုပ်ခေါ်လို့သာလိုက်လာခဲ့ကြပါလေသူတို့ချင်းနဲ့နေရာမဝတ်မရှဲပါပဲတွေ့ပါပြီအတန်ပါရှင်ဟာလူကြီးပေါင်လုံးလောက်ရှိတဲ့စပတ်ကြီးမွေတကောင်တကိုင်းတစ်ခုကိုရှစ်ပတ်ပြီးတော့ဇောက်ထိုးပြလို့ခနာကိုကြီးကိုတွန့်ပြီးထွက်ပေါ်လာတဲ့အတန်ဖြစ်ပါတယ်မကြောင်လိုက်ဘူးမွေကြီးရဲ့ပတ်ဆက်ထရာအရေးချွေးတွေနဲ့အတူအရိုးတွေထွက်ကြလာတာတွေ့တယ်ဒါနဲ့ကျွန်တော်တို့ကတော့လူစုကိုအချက်ပြပြီးအဲ့ဒီနေရာကနေဖဲခွာလာခဲ့ပါတယ်။အဲ့ဒါဘာဖြစ်တာလဲဟင်ဥတုပ်ပြီ။အဲ့ဒီကလေသူမျိုးလိုက်တဲ့သားကောင်ရဲ့အရိုးတွေကိုသူရဲ့အစာအယာမချေနိုင်ဘူးလေ။အတော့တပ်ပံမော်တက်အခုလိုပုံစံနဲ့စောက်ထိုးလုပ်ပြီးတော့မှအရိုးတွေကိုပြန်အံထုတ်တာ။ထူးဆန်းပါပဲဗျာ။ဒေါတောင်တို့ရဲ့တဘာဝဆိုတာထူးဆန်းပါလေ။ဒါထက်ဒေါရဲ့တဘာဝပိုးပြီးထူးဆန်းတယ်ဆိုတာကိုတော့ကိုယ်တိုင်ကြုံကြရမယ်ဆိုတာကိုတော့အဲ့ဒီတော့ကမသိနိုင်ခဲ့ပါဘူး။တောင်ဆွေနေကွယ်တော့တရက်တာခီကိုရှက်နာခဲ့ကြပြန်ပါလေ။ညစာဆွဲလို့ရပြီဟဲ့။ဘာဖြစ်မှမသိ။စိတ်ထဲမှာတော့ထန်းထန်းမောင်းမောင်းဖြစ်နေရဲဆိုတော့ညစာကိုစွတ်စွတ်စားမာစရာရှိရမှလို့စွတ်စွတ်ပဲအိပ်ရာဝင်ဖို့ပြင်မိပါလေ။အလဲကြကင်းသမားတွေအိမ်မငှနဲ့နော်။တာရဲကြီးတွေမလာလို့မေးပုံကိုလည်းအမြဲမပြတ်စေနဲ့။အเจ้าရှိရဲဆိုရင်စနုပ်ကိုနှိုး။အဲ့ဒီချိန်မှာဒိုင်းကနေအတန်ထွက်လာတယ်။ဟဲ့ပလုတ်တော့ဘာဖြစ်တာလဲ။မင်းကနေအိပ်ပျော်သွားတဲ့အချိန်မှာတနက်တန်တဲ့အတူဆူဆူညံ့ညံ့အတန်းတွေကိုကြောင်းလိုက်ရတော့ကျွန်တော်လည်းလက်နိုးလာပါတယ်။တနက်ကိုကြပြကြရဆွဲပြီးတော့ရွက်ဖြစ်တဲ့အပြင်ကိုပြေးထွက်မိပါတော့တယ်။ကဲကြတဲ့မောင်နှိုးကတော့တုံတုံရရင်နဲ့ကြားထင်တယ်။ဟင်ကြားကြားဆိုတာသိစားရဲ့လား။မီးရောထိုးကြည့်လိုက်သေးရဲ့လား။ဟိုရုပ်တရက်ကြီးဆိုတော့မီးရောထိုးမကြည့်လိုက်မေ။တင်းငုတ်ပေါ်မှာမျက်လုံးနှလုံးဝင်းကနေတွေ့လိုက်တယ်။ကျွန်တော်လည်းကြက်ကြောင်နဲ့ပြတ်လိုက်တာ။ဘယ်ကတင်းငုတ်လဲ။ဟုတ်တဲ့ငေါလာမညာဆိုတော့တင်းငုတ်တော့မှုံပြပြပဲတွေ့ရပါတယ်။ဒါမဲ့ကြားတကောင်တက်ထားမှုအတွက်ကတော့တင်းငုတ်ကသေးလွန်းလာတယ်လို့ယူဆတယ်။အဲ့တော့တမီးကိုယူပြီးတော့တင်းငုတ်ပဲထွက်လာခဲ့တယ်။ဆက်တော့တတိထောင်းတော့အေးပါကွ။တွေ့ပါပြီ။တင်းငုတ်တစ်ဖက်မြတ်တော်ထဲမှာတော့ကြည်စံတရားနဲ့ရှင်ပွင့်ပြီးတော့တင်နေတဲ့ညပြောင်းကလင်းဝက်တကောင်ရဲ့ပါ။ဆက်ရတဲ့အဲရီကာမာတို့အားလုံးကတပြင်းချပြီးတော့ရှိကြတယ်။မောင်တို့ဝမ်းပြီးတော့ဩဘာပေးကြတယ်။မိုးကြောင်မိုးကြောင်နဲ့ဘာမှမသိဘူးဟမ်။လေးဝက်နဲ့ကြာတော်တော်နီးတာကွာဟာဟာ။အဲ့ဒီချိန်မှာတယောက်တစ်ပေါက်ပြောဆိုပြီးတော့အဲ့ရတဖန်ပြန်ဝင်ကြပါတယ်။တိတ်မကြခင်မှာတောင်းကလည်းတိတ်ဆိတ်ငြိမ့်သက်ခြင်းပြန်လို့ရောက်သွားပါတယ်။အဲ့ရဝင်ပြီးဘာမှမကြဘူး။အချိန်ကမို့လေပြင်းတွေတိုက်လာတယ်။လေပြင်းတွေကြောင့်မို့မိဘုံတွေကလည်းငြိမ့်ပြီးပတ်ဝန်းကျင်တစ်ခုလုံးမှောင်သွားပါတယ်။အမလေးဘာမှမတွေ့ရတော့ဘူးလောက်ကြပါအောင်မောင်နဲ့မေမေမှာတော့ကြံဝန်းလန်အားနဲ့ရှောက်ပြီးပြေးကြရဲဆိုရင်အန်ဒီရဲ့တွေးကြမှာဆိုလို့ကျွန်ုပ်အော်ဟစ်ပြီးတော့တတိပင်းရတော့တယ်။အားလုံးကိုနေရာမှာကိုနေရှောက်မသွားကြနဲ့။မသွားလို့မဖြစ်ဘူး။ခက်ခက်လေးကြောက်နေတော့မယ်။ဘာမှမဖြစ်ဘူး။ဘာမှမဖြစ်ဘူး။မကြောက်ကြနဲ့။မကြောက်နဲ့လို့ပြောလိုက်လို့လားမသိ။လေတံမိုးတံနဲ့အတူတားရဲကြီးရရဲ့ခြေတံအော်တံမန်ဖီရဲ့အတံတွေလည်းကြောင်းလိုက်ရပါလေ။စိုးမရရဲ့အထိတ်တလန်အော်ရဲအတံနဲ့အတူဟာကြားရစင်နေဝဝနေပြေးဟေပြေးကြပြေးကြအမောင်ထဲမှာပြေးလွှားသွားကြတဲ့ခြေတန်တွေကိုကြားရတဲ့အတွက်မြတ်စွာဘုရားကိုကျိုးတော့နဲကုန်တော့မှာပဲကျွန်ုပ်ကတော့အသက်ဆောင်ထားတဲ့မိချစ်ကိုထုတ်လို့မိဖို့နိုင်ဖို့အတွက်ကြိုးစားပါတော့တယ်ခက်ခက်ခဲခဲနဲ့မိဖို့ပြရနောက်တော့ကျွန်ုပ်ကတော့မိမိလူစုရဲ့အချင်းတွေကိုစိတ်ငါစေပြေစုတနက်ကိုကြစ်ကြစ်ပေါအောင်စုပ်ရင်းနဲ့ကြောက်တော့အကွက်တစ်ခုမှဝတ်နေရှာတဲ့မောမခေါကိုဝမ်းမြောက်ဖွယ်ရာတွေ့လိုက်ရတယ်ဆွဲမိဆွဲရဆွဲထားမိတဲ့ကက်ကက်နဲ့လူပြိုစင်းနှောင်ရဲ့အဖြစ်ကိုတော့ငိုအားထက်ရေအားတန်စရာတွေ့ရပါတော့တယ်။တနေ့ရမှာတော့မောင်လေးနဲ့မောင်နှောင်တို့အကြောက်ချင်ပြန်နေတာကိုလည်းတွေ့ရတယ်။ညီလေးကြောက်ကြောက်အကိုကြီးကြောက်ကြောက်စိုးမရမောင်တက်နဲ့မောင်နှိုးတို့ကိုတော့မတွေ့ရတဲ့အတွက်ပြေးလွှားသွားကြတဲ့သူတွေသူတို့ပဲဖြစ်မယ်လို့တွတ်ဆောင်လိုက်ပါတယ်။ဖယားဖယားဘာမှမဖြစ်ကြပါစေနဲ့။ဆွတောင်းနေစင်းမှာတော့လူတစ်ယောက်ရဲ့အားကနေအွန်လိုက်တဲ့အတန်နဲ့ကြီးကိုကျန်းလိုက်ရတယ်။မြတ်စွာဘုရားကဲရောမူပါ
အော်တန်ကြောက်ရပြီးနောက်မှာတော့လေပြင်းတိုက်ခတ်တဲ့အတန်တရာဓာတ်နဲ့ခုံလိုက်တဲ့လို့တိကနေရုပ်ချီပြောက်သွားပြီးတော့တော်တော်လုံးပုံမှန်အတိုင်းတိတ်ဆိတ်သွားတယ်။အဲဒီခါမှာတော့ကိကလက်ကလွတ်မြောက်ခွင့်ရလာတဲ့ဘိုက်ကလေးကိုခေါ်လို့အတန်ကြောက်ရပြီးအပြေးထွက်လာခဲ့ပါတယ်။ဘယ်မှမသွားကြနဲ့နော်။ပြန်လာခဲ့မယ်။ကျွန်တော်တို့လိုက်လာတာကြောင့်သိစေဖို့အတွက်တားရဲကြီးတွေရှိရဆိုရင်ရှောင်းနိုင်စေဖို့တနက်ကိုတစ်ချက်ဖောက်လိုက်ပါတယ်။ပြီးတော့ဇူလိုင်တက်မီကိုဖွင့်ပြီးတော့စိုးမြော်တော့လိုက်ရှာတယ်။တော်ရက်တောင်ထဲမှာလူစုခွဲရဆိုရင်တော့နမည်မခေါ်ရ။ခေါ်ရဆိုရင်စစ်တရလူရောင်ဆောင်ပြီးပြန်ထုတ်တက်တယ်ဆိုတဲ့တက်ကြီးစကားရှိတယ်။ဆန်လေးရေဝေးကျွန်တော်တို့ကတော့တောအတန်ပြုတ်ပြီးတောနဲ့လာခဲ့ပါတယ်။ကြောက်ကဘာတနေရာမှာအကူကြီးတောင်းတဲ့အတောင်စားတယ်။ကဲကြပါကဲကြပါကျွန်ုပ်တို့အမြန်ပြေးပြီးတော့ဆွဲတင်တော့စိုးမြရဲ့တပည့်ကြောင်မောင်တက်ကိုတွေ့ပါတယ်စိုးမြအောင်မောင်တက်တော်ရင်စွားနဲ့သူ့ရဲ့လက်ညှိုးကိုထိုးပြပါတယ်ပြီးတော့ကြောက်ကြီးရောငုံကြည့်လိုက်တာလားလလားကန်ကြီးပေလို့စိုးမြကတော့ကြောက်တဲ့ကိုပြုတ်ချသွားတယ်ဆိုပေမဲ့လည်းကန်ကြီးပေတဲ့အတွက်တက်ပင်ပေါ်မှာတင်းနေပါတယ်ဆွဲမီဆွဲရောင်ဆွဲထားတဲ့ပုံရတယ်ဘက်ကလေးစခန့်ပြန်အမြန်ဆုံးကျိုးကိုပြန်ယူခဲ့စီဟုတ်ကဲ့ဒါနဲ့ကြောက်ကပါတဲ့ကြာသွားတဲ့စိုးမြောက်ခက်ခက်ခဲခဲပြန်လဲပြီးတော့ဆွဲတင်ခဲ့ရပါတယ်။ဒါနဲ့မောင်တို့တယောက်ရောမောင်စိုးမြောက်သူလည်းပြောင်းနေရဲ့။အမလေးမောလိုက်တာဗျာ။သူကတော့ဟိုးကြောက်တဲ့အထိကြာသွားပြီဗျာ။တနေ့တည်းမှာအတန်ပြုတ်ပြီးတော့လိုက်ရှာကြပါသေးတယ်။ဒါပေမဲ့မတွေ့ဘူး။ပေလေး900လောက်နဲ့တဲ့ကြောက်ဆိုတော့အသက်ရှင်ဖို့လည်းမတွေ့တော့ပါဘူး။ကျွန်တော်တို့ကလည်းစိတ်မကောင်းစွာနဲ့စခန်းပြန်လာခဲ့ကြပါတယ်။ဘလိုရဖြစ်တာလဲမောင်စိုးမရဟုတ်ဦးတူပြာမပြေးနဲ့ဆိုပေမဲ့စင်နေကြားရအော်ပြီးတော့မှကျွန်တော်တို့စီပြေးလာနေရဆိုတော့မပြေးလို့မရတော့ဘူးလေကြားရစင်နေပြေးလာတော့အမောင်နဲ့ရနဲ့တွေ့လိုက်ရတယ်ဗျကျွန်တော်တို့ကလည်းစိတ်မထိန်နိုင်တော့ဘဲနဲ့ထပြေးတာသူစန်းတာတခုဟာကျွန်တော်တို့လည်းကြောက်တယ်ပြုတ်ကြရောလေးတန်မိုးတန်နဲ့တရိစံတန်နဲ့ပျောက်သွားတယ်ဗျနောက်ပြရနဲ့ဦးတူပြာရောက်လာတာပဲကြောက်စရာကောင်းတာတော့အမှန်ပဲပြောအချိန်ကမဟုတ်ပဲနဲ့လေပြင်းကြပြီးတော့ကြားရစင်တွေကလည်းရောက်လာတယ်ဆိုတော့ဘလော့လဖြစ်တာလေအဖြစ်မှန်ကိုကျွန်တော်ခတ်မှန်းမိပြီအဲ့ဒါတကယ်ကြားရစင်တွေမဟုတ်ဘူးမောင်စိုးမြတော့အထင်မှားပြီးတော့အမြင်နဲ့မှားကုန်ကြတာဟာဘယ်နဲ့ထင်အောင်ထင်မှားဖြစ်ရမှာလဲတေးစာတွေးလိုက်တာဗျနော်မောင်တက်ဟုတ်တယ်တွေးအောင်တယ်မဟုတ်ဘူးကျွန်တော်နောက်ကိုပြေးလိုက်လာတာအဲ့ဒါကြောင့်ထွက်ပြေးရတာကဲပါတကယ်သားရဲကြီးတွေသားဆိုရင်ကျွန်တော်တို့ရောလှုပ်ပါမလားပြီးတော့ကျွန်တဲ့သူတွေရောပေါင်းမြင်ကြလို့လေတအဲ့ဒါဆိုဘလို့ဖြစ်တာလဲဘလို့လဲဆိုတော့တောရဲ့မာယာရဲ့ထဲမှာတောချောက်တယ်တောမောက်တယ်ဆိုတာဖြစ်တာပဲကွတောချောက်တောမောက်တာဟုတ်လားဘလို့ဖြစ်တာလဲဗျဘယ်နေရာဒေတာမဆိုတော့သူစီသူကံတွေရှိတယ်မောင်ဆိုးမရမင်းတို့မြို့မှာဆိုရင်မြင်းကြကူရမယ်လို့စီကံထုတ်ထားတယ်မလိုက်နိုင်ဖမ်းမယ်ဒဏ်ထိမယ်ဟုတ်တယ်မလားဟုတ်ကဲ့ဒီလိုပဲလေတောရဲ့မှာလဲတောစီကံရှိတယ်တော်ဝင်စာတွေကကျွန်ုပ်ပြောတယ်လေအယုဒအနတ္တတွေပေါက်ပန်း40ရင်းမပြောဖို့အတွက်မတ်တက်အပေါ်မစွန်ဖို့သွားမရဆိုရင်လေတောပိုင်တောင်ပိုင်တွေကိုတောင်ပတ်တူရှုဖို့အဲ့ဒါတွေလေဓာမေမောင်စိုးမြောက်လူတွေကအယုံကြည်မရှိဘူးမြုံနာကြောင်းမဟုတ်ဘူးမထီမဲ့မြင်နဲ့မလိုက်နာတာတွေရောတော့မဖြစ်သင့်ဘူးပေါ့ကွာမင်းတို့မျိုးမှာစီကံမလိုက်နာရင်တော့ထောင်တန်ငွေတွေနဲ့ပြီးရဆိုပေမဲ့တောစီကံဖောက်တယ်ဆိုရင်အခုလိုအဖြစ်ဆုံးနဲ့ကြုံရတယ်အပမ်းမကြည့်ရစီကံလေးတွေကိုဖောက်ဖျက်မိရတဲ့အတွက်ဘေးဆက်ရတဲ့တန်စီကအသက်ဆိုတော့တန်ဖိုးကကြီးလုံးလာတယ်ကွပြောမယုံကြုံမှသိရပါပြီအသက်တစ်ချောင်းနဲ့ရင်ပိရှားလိုက်ရတဲ့တင်ငန်းစာဆိုတော့အားလုံးရှင်ထဲမှာဆွေးမြေးသွားကြမယ်လို့ယုံကြည်မိပါတော့တယ်ခရီးဖို့တရားပဲ့ကျေသွားတယ်ဆိုတော့အားလုံးရှင်ထဲမှာမကောင်းပါဘူးမကောင်းဘူးဆိုပေမဲ့လည်းရွေးချက်ပန်းနာရှိသေးရဲ့ဆိုတော့ဆက်လက်ခီးထွက်လာခဲ့ကြတယ်ဟောဟိုရွာပြက်ကိုရောက်ရင်ခရီးတဝက်ကျိုးမယ်လို့ပြောရမယ်။မောင်စိုးမရရင်ရွာပြက်ဘလို့ပြောလို့ရွာပြက်သွားတာလဲဥတုပဲ။ကျွတ်တွေကြောင့်မောင်ရင်ဗျာကျွတ်တွေကြောင့်ဟုတ်လား။ဟုတ်တယ်။ကျွတ်တွေရဲ့ရှာကြောက်ပြီးတော့ထွက်ပြေးကုန်လို့ရွာပြက်သွားတာပေါ့။မနောက်ပါနဲ့ဥတုပြာကျွတ်ကြောင့်လို့ရွာပြက်ရတယ်လို့ဟာဟာ။မောင်စိုးမရမကြောင်းနဲ့တူတယ်။လူမပြောနဲ့စင်နေကြရတာမှအဲ့ဒီကျွတ်အုံမြင်နဲ့တွေ့ရဆိုရင်အသက်ပရလောင်ပြေးရတယ်ကွ။ဥစားနဲ့ဥစင်ဘာဖြစ်လာတာလဲ။ကျွတ်ကြောင်လို့ပြောကျွတ်ကြောင်လို့ထောင်ချီပြီးတော့ရှိရကျွတ်အောင်လာရဲဆိုရင်လမ်းကြောင်မှာဘလို့အကောင်မျိုးပဲရက်နေရက်နေခန္ဓာဝတ်မှာလည်းမောင်ရင်ဘဒူကောင်တို့တားစားငါတို့ဆိုတာအရွယ်အသေးသေးလေးပဲဒါပေမဲ့အုံနဲ့ကျင်းနေဆိုတော့
ဆယ်လိုအကောင်ကြီးရောင်မှာချက်ချင်းအယိုးကျသွားလို့စားမြင်နိုင်နေမလားဟုတ်သားမယ်တနေ့နေပါဦးကျွတ်တရားဘာပြောလို့အခုလို့အုပ်လိုက်လျှောက်ပြီးတော့ပြေးနေရတာလေစားလို့ပေါ့မောင်ရှင်ဗျာစားလို့ဟုတ်တယ်သူတို့ရဲ့မုံလာနေရကအစားတော့လဲပေါ်ရမယ်ပြီးတော့သူတို့အတွက်အန်တယ်လဲกินတဲ့နေရဖြစ်ရမယ်လေအဲ့ဒါကြောင့်ကျွတ်ဦးရအစမတန်တိုးပွားလာလိမ့်မယ်အလွန်ကျွန်တိုးပွားလာတဲ့ကျွတ်ဦးရကြောင့်သူတို့ရဲ့ပတ်ဝန်းကျင်မှာရှိစားစရာတွေလဲတဖြည်းဖြည်းရှားပါးကုန်တော့တာပေါ့ဝေးငါတို့တချောင်းတွေ့ပြီကွာကျွတ်ကောင်ကြီးများလာတော့စားရတာမလုံလောက်ဘူးအဲ့တော့ဆာလောင်မှုတွေကြောင့်အယူအမဲသားကျွေးတလို့ဖြစ်လာတဲ့ကျွတ်တရဘာဆိုဘာမှမကြောက်တော့စားစရာရဖို့အတွက်သူတို့နေရာဟောင်းကိုဆွတ်ပြီးတော့အစာရှာထွက်ကြတယ်။စားလို့ရတဲ့များအကုန်ဆိုင်အဲ့လေအကုန်ဝအကုန်ဝဝိုင်းမယ်ဝိုင်းမယ်ဒါဆိုဒီကောင်ကြီးကအောက်ကပေါ်ပြီးကြီးကြီးလာလဲဆိုရင်ရွာနေမကောင်မြို့ပါပြက်မှာပေါ်ဗျာနော်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တာကမြန်ရစာတွတ်ပြီးကျွန်ုပ်နဲ့မိုးပြန်တောင်နေခီးချမ်းဆိုတဲ့ရုပ်ပြကတုံးလေးရဲ့အပိုင်း၃ဖြစ်ပါတယ်ရှင်။ကျမတို့ချန်နယ်ကနေဆက်လက်ပြီးတော့အခန်းဆက်လေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အားပေးနားဆင်နေတဲ့ပရိသတ်များကျေးဇူးတင်ပါတယ်ရှင်။